channel တွေကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီခေါက်နေနဲ့ကတော့ What Legion Game ကို Part 3အနေနဲ့တင်ပေးသွားချင်ပါတယ်ဗီဒီယိုလေးတွေကိုသဘောကျတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe နဲ့ notification လေးနှိပ်ပေးထားခဲ့ဖို့မေတ္တာရက်ခံပါရစေအခုတော့ crystal လေးကိုသွားကြည့်လိုက်မယ်ဒီမှာပတ်တူးမှာလည်းပြောထားရပေါ့ wait and tomorrow မနက်ဖြန်အထိစောင့်ပါဆိုတော့ဒီညကိုအိတ်လိုက်ပါမယ်ဒီညကိုအိတ်လိုက်မယ်ပြီးရင် crystal လေးကိုထပ်သွားကြည့်မယ်လာနာနဲ့စကားပြောပါတဲ့မြို့ထဲကိုဝင်ဖို့ပေါ့မြို့ထဲကိုဝင်ဖို့လာနာနဲ့စကားပြောပါဆိုတော့တရားစီကိုသွားမယ်လာနာနဲ့စကားပြောမယ်ဒီမှာ enter the city ဆိုတာလေးနှိပ်လိုက်မယ်မျိုးတဲ့ကိုဘလို့ဝင်ရမလဲပေါ့တိုးထိန်သမားလေးရှိရဲ့ဟိုလီလာဆိုဟုတ်တယ်သူနဲ့စကားသွားပြောတဲ့ဟိုလီကိန်းမှာရှိလိုက်မယ်တဲ့သူ့ရဲ့တိုးတွေရောပေါ့သင်ကျူလာနာဆိုတော့ I should go to the holy and tell her aboutသူ holy စီကိုစကား holy စီကိုတွားပြီးတော့စကားပြောရမယ်ပေါ့သူတွေးလိုက်တယ်ခင်မာမရှိသေးဘူးဆိုတော့မြေပုံလေးကိုထောက်မယ် holy ရဲ့အိမ်ကိုတွားမယ်ဒီသူရှိရဲ့နေရာလေးပေါ့ hi holy ဒီဒုတိယဥစ္စာလေးအလဲတဲ့ဥစ္စာလေးကိုရွေးလိုက်မယ်သုံးလို့လည်းရပြီပေါ့ဘာထပ်လို့ချင်တာလဲဆိုတော့ကောင်းမလေးကထပ်မိပြော crystal လေးကိုတစ်ချက်ကြည့်မယ်။မနက်ခင်းမှာဂိတ်ကိုသွားပါတဲ့။အခုတော့နည်းနည်းနေမြင့်နေပြီဆိုတော့အိတ်လိုက်မယ်။ဂိတ်ကိုသွားရတော့သူအဆောင်နဲ့စကားပြောနေတယ်ပေါ့ကောင်မလေးက။တရာကိုသွားပြီးတော့ think ဆိုတာလေးကိုနှိပ်ပါတဲ့။စဉ်းစားရမယ်ပေါ့။မာနံပါတ်1လေးကိုယူလိုက်မယ်ဂိတ်မှာတိုးတွေအများကြီးရှိရဲ့ပေါ့ဒီကိုထပ်သွားမယ်အကျွေးကြီးကြရဲဆိုတော့သူကုန်းကောင်းတယ်အဲ့ဒီမှာထပ်ပြီးတော့ပါရိုက်ခံရပါရဲ့တခြားနည်းစဉ်းစားမယ်ဆိုတော့သူစဉ်းစားတယ်နံပါတ်2လေးကိုယူလိုက်မယ်ဒီဇိုင်းဆွဲရမယ်ဒီဇိုင်းဆွဲရမယ်တော့ crystal လေးတစ်ချက်ပြန်ကြည့်မယ်သိုးဝတ်စုံလေးဒီဇိုင်းဆွဲရမယ်တဲလေးလေးကိုပြန်သွားမယ်ဒီခုံလေးကိုနှိပ်လိုက်မယ်ဒီခါရတယ်အရှိ dress ဆိုတာလေးကိုယူမယ်တို့ဝတ်စုံတွေဒီဇိုင်းဆွဲပြီးသွားပြီ။မာကော်လိုမဲတဲ့တို့ဝတ်စုံဒီခန်းတော့ဒီမှာကပ်ဖို့ကော်လိုမဲတဲ့ဒီစင်းလိုက် rose ကဝိုင်းနေရောင်းနေတဲ့သူကော်ဘယ်ရရှာမလဲဆိုတော့လေတီလောက်တယ်ဆိုတော့ rose ကိုသွားမိမယ် rose ကညမှရှိရဆိုတော့ညကိုကြော်လိုက်မယ်ပြီးတော့ rose ကိုသွားမယ်ကောဆိုတာလေးကိုဒုတိယဥစ္စာလေးနှိပ်လိုက်မယ်ဘာတော့မလဲဆိုတော့သူ့ကိုယူရတယ်ဟိုပလင်းလေးတစ်လုံးပေးလိုက်တယ်ပေါ့တစ်ပင်လေးရနေပြီတော့ဟိုကော်လိုမျိုးအရှိပေါ့အဲ့ဒါလေးကိုဖြည့်ရမယ်မြေပုံလေးကိုထောက်ပြကြတော့ရဲကိုသွားမယ်ဒီမှာဒီတစ်ပင်လေးပေါ့ကော်ရသွားပြီအဝတ်စားကအ
မြေကမ်းဘေးမှာအိမ်ကြီးသွားရမယ်ပေါ့သူကိုစားကိုပဲလေးနဲ့ရေးထားတယ်မနက်ခင်းဆိုတော့လောလောဆယ်ညရောက်နေပြီဆိုတော့အိတ်လိုက်မယ်နောက်ပြန်မြေကမ်းဘေးကိုသွားမယ်ဒီမှာဆိုအိမ်ကြီးလေနောက်ခုရေးစရာရှိတယ်သူ့အိမ်ကြီးလေးပေးပါဆိုတော့အကူကြီးတောင်းမလားဒါမှမဟုတ်မသိချင်အောင်ဆောင်းမလားပေါ့မသိချင်အောင်ဆောင်းလိုက်မယ်နောက်တစ်ခုကတိုးထင်းသမားလေးစီကိုသွားမယ်ပေါ့ဟယ်လီနေလိုက်ခင်မှာလို့ရေးထားတော့နေလိုက်ခင်သွားမယ်တဲလီလေးကိုသွားမယ်အချိန်ပြောင်းမယ်ညနေရောက်သွားပြီလားမသိဘူးဟုတ်တယ်ညနေရောက်သွားပြီဆိုတော့အိတ်လိုက်မယ်မနေ့ပြန်มาသွားမယ်ဒါနေလိုက်တယ်ဒီဥစားလေးကိုနှိပ်လိုက်မယ်ပြီးတော့ဒီသစ်ပင်လေးကိုနှိပ်လိုက်မယ်မဟိုလီနဲ့စကားပြောမယ်ဟိုလီပြင်ထွက်သွားတော့သူ့မွေးနေနဲ့ခိုးမယ်ဒါဆိုရင်သူ့မွေးရသွားပြီရိုးစီကိုသွားတဲ့ဒါပေမဲ့အဲ့ဒီကိုအရန်နောက်ကြပြီးမသွားနဲ့ခိုင်းလို့ညမသွားနဲ့လို့ပြောဒီချိန်သွားကြည့်လိုက်မယ်အလဲတယောက်စားလေးဟိုနှိပ်လိုက်မယ်ကော်ရလာပြီပေါ့မကောင်မလေးကဒါလေးပြန်ပြောရဲအင်းနဲ့ကော်နဲ့လည်းမတူဘူးနော်ဆိုတော့သူကအဲ့ဒါကောင်မလေးကအဲ့ဒါကိုတောက်လိုက်တဲ့တောက်လိုက်လို့ရှိရင်ခဏောက်ကနေကော်ထွက်လာမယ်ပေါ့တို့တော့တောက်လိုက်တယ်ဒါဆိုတော့ကော်ရပါပြီနည်းနည်းလေး sense လေးကိုနည်းနည်းဖြတ်ထားပါတယ်တိုးဝဆောင်လေးလုံးလို့ရပြီတဲ့တူမော်ရိုးနဲ့မနက်ဖြန်ပါဒီနေ့ကအိတ်လိုက်မယ်အရှိ custom ဆိုတာလေးယူလိုက်မယ်။သူဝဆုံးရသွားပြီ။မနက်ခင်းနဲ့တရားကိုသွားပြီးတော့ gate ကို clip ပါတဲ့။ဒါကတော့မနက်ခင်းမဟုတ်နည်းနည်းနေ့လည်းရောက်သွားပြီဆိုတော့အိတ်လိုက်မယ်။နောက်နေ့မနက်ကိုသွားမယ်။တရားကိုသွား gate ကို clip ။အတူတူရအောင်ဆောင်ပြီးတော့နေရပေါ့။တို့ရရောက်လာတယ်တော်တည်ရဲ့တိတိလေးပဲပေါ့ခရစ်စတယ်ကိုတစ်ချက်ပြန်သွားကြည့်မယ်ခုနကတိုးဝဆုံးတဲ့အစင်ပြေဘူးဆိုတော့တရားဘောက think ဆိုနှိပ်ပါတဲ့စဉ်းစားမယ်နံပါတ်3ကိုယူမယ်ဟာသူဘာပြောလဲတော့မသိဘူးဒါပေမဲ့ဂူအဝင်ပေါက်ရှေ့ကိုသွားမယ်ဆိုတော့ဂူဝင်ပေါက်ရှေ့ကိုသွားမယ်ဒီမှာဒီဥစားလေးကခုလေးဒီခုလေးရှိတာဒါလည်းနဲ့ကြည့်လိုက်မယ် white berry မှာနွားကောင်းလေးရိုက် white berry ပေးထားရဲ့တော့သူတို့ save လိုက်မယ်ဆိုမြစ်ကလည်းအရန်ဝေးတယ်တဲ့ဆေးရမအောင်သွားမစီးပဲနဲ့မြစ်ကဝေးတယ်ဆိုပြီးတော့သူပါဇက်နဲ့ပဲစုပ်ပလိုက်တယ်အကောင်တော်တော်ညစ်ပတ်တဲ့ကောင်
2ရက် 3 days later တဲ့3ရက်ကြာပြီးရဲ့နောက်3ရက်တီတီသူအိပ်ပျော်သွားတယ်ပေါ့3ရက်ကြာပြီးရဲ့နောက်မှတိတာပွင့်လာတယ်စင်သားဆိုတော့နေသမီးကလှမ်းអော်တယ်မှန်နဲ့အမှန်လေးကိုထောက်လိုက်မယ်3ရက်တောင်အိပ်ပျော်သွားတယ်ပေါ့ခရစ်စတယ်လေးကိုတစ်ချက်ကြည့်မယ်သူတော့ဝတ်စုံကိုပြန်ပြင်ခိုင်းတာဆိုတော့ဒီအန်ဆွဲလေးကိုတစ်ချက်နှိပ်လိုက်မယ်တော့ဆောင်းတက်ကလေးထပ်ရသွားပြီ။မနက်ခင်းဂိတ်ကိုသွားပြီးတော့ခုနကဝတ်စုံအစ်တက်ကလေးနဲ့ကြံကြည့်ပေါ့။ခုကတော့နေ့လည်ရောက်သွားပြီဆိုတော့အိတ်လိုက်မယ်။မနက်ခင်းတရားကိုသွားမယ်။ဒါဆိုလို့ရှိရင်တော့ဆောင်းတက်လေးနဲ့အဆင်ပြေသွားပြီ။တိုးထီးကထပ်ရောက်လာတယ်။ရင်တော့လို့တိုးမာတယ်လို့တော့မချင်တော့ဘူး။တို့ကြည့်လို့ထင်တော့ခွေမဲလောက်တယ်။ပိုလီရတားတယ်။ဆံမဖြစ်ရအောင်ဦးတဲ့။အတဖြူနဲ့ကတ်လိုက်။အမီရောမဆဲဆဲမှာလည်းဟိုဘက်ကနေလှမ်းခေါ်တယ်။ပိုလီတော့သူကောင်းမလေးပြန်သွားတယ်။သူမျိုးရဲ့ဝင်ကွင်းရသွားတယ်။မျိုးရဲ့ရောက်သွားပြီပေါ့။ဒီမှာဒီကောင်မလေးကိုတစ်ချက်စကားပြောကြည့်လိုက်မယ်။အစစာဆန်လေးတွေကိုလည်းနည်းကြော်ထားပါရဲ့။အောင်နှစ်ယောက်ကရောက်လာတယ်ခွေးမချက်မရှိဘဲနဲ့ဒီဘလိုဝင်လာလဲဆိုတော့စင်မေအမနောက်ခွေးရရရှိတယ်ဒီသွားဖို့ကန်းလန့်မလားပေါ့ဒါမှမဟုတ်ရှင်ခုနကစိုင်နေပေါ့အဲ့ဟိုဖိတ်မလားပေါ့ဘာရွေးရမလဲဆိုတော့ဒီမှာအောက်ကတခုရွေးလိုက်ပါတယ်ဖန်ခေါ်သွားတယ်။ရေတိုက်စီကိုဖန်ခေါ်သွားတယ်။အချုပ်ပေါ့အထဲဝင်ဆိုတော့လည်းအထဲဝင်လိုက်ရပါတယ်။မဟုတ်ကလည်းလမ်းခေါ်တယ်ရှူရှူတဲ့ဒီဘက်မှာရအပေါက်ကလေးတဲ့အပေါက်ကလေးကနေတစ်ချက်ကြည့်တယ်မကောင်းပါလေလေကိုရမ်ပတ်အတွက်တဲ့မဆစ်တောင်ရထားရဲ့ပေါ့မင်းသမီးလေးဆရီနာရဲ့နာမည်ကိုဒီမှာအော်ခွင့်မရှိဘူးဗာညာလို့ပြောတယ်သူ့ကိုတိလို့လားတဲ့အမေမင်းသမီးလေးဆရီနာသူပို့လိုက်တာပေါ့နယူကပီတယ်ကိုသွားရမယ်တဲ့ပြီးတော့ teleport me to this city တဲ့ပြီးတော့ဒီမျိုးကိုသူကပို့လိုက်တာပေါ့အမှန်နေပြောနေရလားတဲ့ကောင်မလေးကပြန်ပြီး off call တယ်အမှန်နေပေါ်တယ်ကောင်ပြန်ပြောတယ်ငါ့ကိုပေးရမယ့် message ကပါလေမင်းကိုတဲ့ငါက Medline Golden Bash ပဲတဲ့ But I mean what the hell are you doing here ဒီမှာဘာလုပ်နေရလဲဒါဆိုရင်လည်းမင်းသမီးလေး Serena ရဲ့ message ကပါလေတဲ့မင်းအမှန်ပြောတာဟုတ်မဟုတ်ငါဘလို့ဒီမှာလဲတော့ကောင်းပြန်ပြောတယ
မျိုးလုံးနဲ့ကိုကြည့်ပမလေးလေးလက်စလေးပြလိုက်တယ色里亚多阿比马上拉拿拉都来对比比拉我刚刚来边边边边都阿提米我飘泊姑娘未来的阿罗表演我的都阿大神的阿多的阿伯都不露来的都请龙到你阿伯是那边表演都阿亚到这请的路线刚刚阿对口脱的မာဒီနေ့လေးမှာအပေါက်ကလေးရှိရဲ့အပေါက်ကလေးကိုနှိပ်လိုက်မယ်အဲ့မှာစင်အားစင်းနေနေဖြတ်လိုက်ပါတယ်ချုပ်ခန်းတကားပွင့်သွားပြီအပြင်ထွက်လိုက်မယ်လွတ်သွားပြီပေါ့မြို့ပြင်ကိုပြန်ရောက်လာคริสเตลเลยជីလို့ရသွားပြီคริสเตลမှာဘာပြောလဲဆိုတော့ show the golden bus ring ခုနကကောင်မလေးပေးလိုက်တဲ့လက်စွပ်လေးကိုလာနာကိုသွားပြပါတဲ့တရားကိုပြန်သွားမယ်လာနာစီကိုစကားပြောမယ私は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 罗德马罗盖克里古迪老贝也他跑没比如留的包扎也送你 channel 里我 subscribe 那努力努力那边他给我们大家看别的那比如马边对吧没阿龙没 see you 吧